သူမရဲ့နှာခေါင်းကနေလက်ဘင်းထဲမှာလည်းလူမစင်တွေကိုတွေးခဲ့ရပြီးတော့သူမရဲ့အစာအိမ်တွင်းမှာလည်းမစင်တွေပဲရှိနေခဲ့။ဒါတွေအားလုံးကဘလို့ဖြစ်ရကိုချီရတဲ့သူတစ်စုံတစ်ယောက်ဒါမှမဟုတ်ကိုတီးရတဲ့ယောက်ကိုယ့်ရဲ့အိမ်မက်ထဲမှာကွယ်လွန်သွားတယ်ဆိုလို့ရှင်တော့ကျမတို့အနေနဲ့သွားပြီးတော့သတိပေးတာမျိုးလုပ်ကြမှာပဲ။ငါတော့အိမ်မက်ထဲမှာဒီလိုလေးမှတ်တယ်ဆိုတဲ့အကြောင်းပေါ့။ဒါပေမဲ့ဒီအိမ်မက်အနောက်ကိုအရန်လိုက်ပြီးတော့အိမ်မက်ထဲမှာကိုမှတ်တဲ့အကြောင်းအရာတွေအကုန်လုံးကတကယ်ကိုယ့်ရဲ့ဘဝမှာဖြစ်လာနိုင်တယ်ဆိုပြီးတော့ယုံကြည်ရာကကြတော့ရောမှန်ကန်ရဲ့လား။အိမ်မက်တွေကတကယ်ပဲကိုကို hidden message တွေပေးနိုင်လားဖုံးကွယ်နေတဲ့ဒီအမှန်တရားတွေကိုသူကယူဆောင်လာခဲ့ပေးနိုင်လားပေါ့လူသားတွေရဲ့ဘဝမှာကောင်းခြင်းဆိုးခြင်းဆိုတာကဂျွန်ကျွဲနေတာကောင်းတာတွေဖြစ်မယ်ဆိုးတာတွေဖြစ်မယ်ဒီပုံစံအတိုင်းပဲမကောင်းတာတွေဖြစ်လာတဲ့အခါတိုင်းကိုကိုအောက်လန်းနဲ့တိုက်ထားတာမဟုတ်တယ်လို့မျိုးဒီမကောင်းတဲ့အရာတွေကလည်းမကောင်းတဲ့မကောင်းဆိုးရတွေကကိုရှိကိုလာပြီးတော့မကောင်းတာတွေလုပ်နေရလဲမဟုတ်နိုင်ပါဘူးဒါမျိုးတွေကဒီအတိုင်းပဲဖြစ်လေဖြစ်တာရှိတဲ့သဘောတဘာဝပဲဒါပေမဲ့အိမ်မက်တွေတော့ကိုအရန်လိုက်ပြီးအိမ်မက်တွေကအကြောင်းအရာတွေကမှန်ကန်နေဆိုပြီးတော့ပဲအမြဲတမ်းလိုက်နေခင်မယ်ဆိုလို့ရှိရင်တော့မိသားစုတွေမှာဒုက္ခရောက်တဲ့အထိကိုဖြစ်နိုင်တယ်ဒီနေ့အိမ်မက်တွေနောက်ကိုလိုက်နေခြင်းနဲ့မှမိသားစုတစုလုံးဒုက္ခရောက်သွားတဲ့အမှုအကြောင်းကိုပြောပြမှာပါWu family ဆိုတဲ့မိသားစုကအခုလိုမျိုးပဲအိမ်မက်နောက်ကိုလိုက်နေရင်းနဲ့ကိုယ့်ရဲ့သမီးဖြစ်သူကိုဆုံးရှုံးခဲ့ကြရတယ်သမီးဖြစ်သူရဲ့ကွယ်လွန်သေဆုံးမှုကအလောက်ထိရိုးရှင်းမနေခဲ့ဘူးအရင်တုန်းကဆိုလို့ရှင်တော့ဘိုးတော်တွေကိုယုံကြည်ကြတာမျိုးရှိတယ်တစုံတစ်ယောက်ကများတစ်ခုခုပြောလိုက်လို့ရှင်အဲ့ဒီပုံစံအတိုင်းတသွေးမသိမ်းလိုက်လုပ်တဲ့လူကြီးတွေလည်းရှိခဲ့ဘူးတာကိုမြင်တွေ့ကြဘူးမှာပါအဲ့ဒီလူတွေကလည်းတကယ်ကိုယုံကြည်အောင်ပြောကြတာမို့လို့လေယုံကြည်ခဲ့ကြတာတကယ်ကိုဒီတစ်ခုကိုလှုပ်ဖို့ကလွယ်လို့တခြားဘာနည်းလမ်းမှမရှိဘူးမဟုတ်ရင်အသက်ပါပေးရမယ်ဆိုတဲ့ပုံစံမျိုးကိုသူတို့ကလူတွေရဲ့စိတ်ကိုထိန်းချုပ်နိုင်စွမ်းအားကောင်းတဲ့အတွက်အခုလိုမျိုးလူတွေရဲ့စိတ်ကိုထိန်းချုပ်ပြီးတော့ပြောကြတာ Wu family ကလည်းအဲ့လိုမျိုးပဲမယုံကြည်တဲ့မယုံကြည်အပ်တာတွေကိုယုံကြည်ပြီးတော့သူတို့ရဲ့မိသားစုဝင်တွေထဲမှာတရေတကောင်ရှိနေတဲ့မကောင်းဆိုးဝါးတကောင်ရောက်နေရဲဆိုပြီးယုံကြည်ရာကနေပြီးတော့မိသားစုတွေမှာပဲမကောင်းတဲ့ကိစ္စတွေအများကြီးဖြစ်လာခဲ့တယ်တရက်မှာတော့ဒီ Wu family ရဲ့ Mr. Wu ပေါ့နော်ဖခင်ဖြစ်သူကအိမ်ကြီးချင်းစီကိုသွားပြီးတကားတော့ခောက်တဲ့ ambulance ခေါ်ပေးပါဆိုပြီးတော့ပြောတယ်ဒီအချိန်မှာအိမ်ကြီးချင်းကလည်းဘာဖြစ်တာလဲမသိဘူးဆိုပြီးသူတကားဖွင့်လိုက်တဲ့အချိန်မှာပဲ Mr. Wu မရှိတော့ Mr. Wu ဆိုတာကအသက်ကြီးပိုင်းယောက်ျားတအုပ်ပေါ့နော်သူကအလောက်ထိအမြန်ပျောက်သွားတာဆိုတော့အိမ်ကြီးချင်းကလည်းထူးဆန်းသွားတယ်သူလည်းMr. Wu ရဲ့အိမ်ကိုတွားကြည့်လိုက်ပါဦးမယ်ဆိုပြီးတော့သူတွားကြည့်ခဲ့တယ်။တွားကြည့်လိုက်တဲ့အချိန်မှာပဲတကားဖွင့်လိုက်တာနဲ့အိမ်တအိမ်လုံးမှာရင်ခေါင်တွေပြန်ပြီးတော့အရန်ကိုညစ်ပတ်နန်စော်နေတာကိုသူတွေးခဲ့ရတယ်။သူလည်းတော်တော်လေးကိုအံ့အားသင့်သွားတယ်။ဘလို့ဖြစ်လို့အိမ်တအိမ်ကဒီလောက်တောင်စုပ်ပြတ်တက်နေရတာလဲဆိုပြီးအိမ်ထဲကိုဝင်သွားကြည့်ခဲ့တဲ့အခါမှာတော့သူတော်တော်ကိုလမ်းဖြန့်သွားခဲ့တာကတော့အိမ်ထဲမှာအလောင်းတစ်လောင်းရှိနေခဲ့တာပဲ။ဒီကိစ္စတွေဖြစ်သွားခဲ့တဲ့အခါမှာတော့ရဲတွေကိုခေါ်ခဲ့ကြတယ်။ရဲတွေရောက်ရှိလာခဲ့ပြီးတော့ဒီမှာဘာတွေဖြစ်နေရလဲဆိုတာကိုစုံစမ်းစစ်ဆေးကြတယ်။ပတ်ဝန်းကျင်ရသူတွေကိုမေးမြန်းကြတယ်။ရဲတွေကအိမ်ဒီပတ်ဝန်းကျင်မှာရှိတဲ့အိမ်ကြီးချင်းတွေကိုလည်းသူတို့မိသားစုအကြောင်းတွေကိုမေးကြတယ်။အားလုံးကတော့သူတို့ကတာမမိသားစုတစုလိုပဲပြောပြကြတယ်။သူတို့မှာသားသမီး၄ယောက်ရှိတယ်။သမီးအကြီးကတိုက်ပေးမှာအလုံးလုံးနေတယ်။နောက်ထပ်သမီးတစ်ယောက်က nurse နောက်ထပ်သမီးတစ်ယောက်ကကျတော့အခုမှ college ကျောင်းတက်နေတယ်။သူတို့မှာသားတစ်ယောက်ရှိတယ်။ဒီ printing house မှာသူအလုပ်လုပ်တယ်။အကုန်လုံးအဆင်ပြေနေခဲ့ပေမဲ့ဒီမိသားစုတွေမှာဘာတွေဖြစ်ပျက်ခဲ့ကြတာလဲဒီမိသားစုကနောက်ပိုင်းမှာထူးထူးဆန်းဆန်းပြောင်းလဲသွားခဲ့တယ်အိမ်တွေကနေပြီးတော့ထူးဆန်းတဲ့ order တွေကိုကြားရတယ်သူတို့ရဲ့အပြုအမူတွေကလည်းထူးဆန်းနေခဲ့တယ်အိမ်ဒီပတ်ဝန်းကျင်မှာရှိတဲ့သူတွေအကုန်လုံးကလည်းနောက်ပိုင်းတွေမှာ Wu မိသားစု Wu family ကိုကြောက်ရွံ့လာခဲ့ကြတယ်Wu family ရဲ့ပြောင်းလဲသွားတဲ့ပုံစံတွေနဲ့ပတ်သက်ပြီးတော့အိမ်လေးချင်းတွေကတေချာရှင်းပြခဲ့ကြတယ်။ရဲတွေကစုံစမ်းစစ်ဆေးရေးလုပ်နေခဲ့တဲ့အချိန်မှာပေါ့ဒီ Wu family ရဲ့အိမ်ကနေပြီးတော့ထူးဆန်းတဲ့အတန်ပလန်တွေအများတန်းကြားရတယ်။ခါရာမန်တန်တွေရွတ်ဖတ်တဲ့အတန်လိုမျိုးတွေကြားရတယ်။တခါတလေကျရင်တို့ကမိသားစုဝင်တယောက်နဲ့တယောက်အပေါ်ကိုရေခဲရည်တွေလောင်းနေခဲ့ကြတယ်။တယောက်ကဘလောက်ပဲတုံရှင်နေပါစေတို့ဒါတွေကိုဆက်ပြီးတော့လုပ်နေကြတော့ပဲတို့ရဲ့အပြုတ်မှုတွေကအရန်ကိုထူးဆန်းလွန်းနေရဲ့အဲ့နောက်မှာရဲတွေကလည်း Wu family ရဲ့အိမ်တဲကိုဝင်ကြည့်ခဲ့တဲ့အခါမှာတော့အိမ်ကြီးချင်းတွေပြောတဲ့စကားတွေအကုန်လုံးကမလွန်ဘူးမှန်ကန်နေဆိုတာကိုသူတို့သိသွားခဲ့ကြတယ်။အိမ်တဲကိုဝင်တာနဲ့ဒီဘောက်ကူဝါဆိုပြီးတော့ခေါ်တဲ့အနီရောင်အဝိုင်းပေါ့နော်အဲ့ဒါကိုတွေ့ခဲ့ရတယ်။အဲ့ဒီထဲမှာလည်းမထင်ရှားတဲ့စကားလုံးတွေကိုရေးထားပြီးတော့ဒီစာတွေအကုန်လုံးကရင်နဲ့ရံကိုစားပြုတယ်။သူတို့အိမ်ထဲမှာဒီစွမ်းအားကြီးတဲ့အရာတွေကိုထားတယ်ဆိုတဲ့ပုံစံအတိုင်းလဲလောက်ထားတဲ့အရာတွေအများကြီးပဲရှိတယ်။သူတို့ရဲ့မိသားစုကိုပေါ့ဒီတစ်ခုခုကကာကွယ်ဆောင်ရှောက်ပေးနေတယ်။စွမ်းအားကြီးတဲ့အရာတွေကသူတို့မိသားစုကိုကာကွယ်ဆောင်ရှောက်ပေးနေတယ်ဆိုတဲ့အမှတ်သားတွေကိုလည်းသူတို့ထားခဲ့ကြတယ်။သူတို့မိသားစုကမကောင်းတဲ့ဝိညာဉ်မကောင်းတဲ့စွမ်းအားတွေကနေပြီးတော့ကာကွယ်ဆောင်ရှောက်ခံနေရတဲ့မိသားစုအဲ့လိုမျိုးသူတို့ကဘာသာရေးနဲ့ပတ်သက်ပြီးတော့လည်းအရန်ယုံကြည်ကြတယ်ရဲတွေကလည်းအိမ်တိမ်လုံးကိုဝင်ကြည့်ကြတယ်ကြမ်းပြင်ပေါ်မှာဆိုရင်တော့ဆန်နဲ့စားတွေအများကြီးပြန့်ကျဲနေတာကိုမြင်တွေ့ခဲ့ရတယ်
နောက်တော့ရဲတွေကထမင်းစားကမ်းဘက်ကိုသွားကြည့်ခဲ့တယ်ထမင်းစားစပွဲတွေအကုန်လုံးကတော့ပုံမှန်အတိုင်းပဲဆိုပေမဲ့အဲ့ဒီမှာလူမစင်တဲ့စီးတွေကိုထပ်ထားတာကိုတွေ့ခဲ့ရတယ်အိမ်တအိမ်လုံးကညစ်ပတ်နန်းစော်နေပေမဲ့ဒီညစ်ပတ်နန်းစော်နေရဲ့အနံ့တွေကထမင်းစားကမ်းကြောင့်ရလာတာမဟုတ်ဘူးအိမ်မှာရှိတဲ့နေရံတွေကနေအနံ့တွေထွက်နေခဲ့တာသူတို့ကဒီလူမစင်တွေကိုအိမ်မှာရှိတဲ့နေရံတွေအားလုံးအနံ့မှာတုပ်လိန်ထားတယ်အဲ့ဒီကနေအနံ့တွေထွက်နေခဲ့တာအိမ်ရဲ့နေရံတွေအကုန်လုံးကိုလည်းအဝါရောင်အကာတစ်ခုနဲ့ဖုံးအုပ်ထားပြီးတော့အပြင်ကနေတွေလေတွေဝင်မလာအောင်လို့သူတို့ကတားဆီးထားခဲ့တယ်။ကွယ်လွန်သွားခဲ့တဲ့ကောင်မလေးရဲ့အလောင်းကိုစစ်ဆေးဖို့အတွက်ယူဆောင်သွားခဲ့တယ်။ကောင်မလေးရဲ့အလောင်းကိုစစ်ဆေးပြီးသွားတဲ့အခါမှာသိခဲ့ရတာကသူမလွန်ခဲ့တဲ့2ရက်တုန်းကလေးကကွယ်လွန်သွားခဲ့တယ်ဆိုတာပဲလွန်ခဲ့တဲ့2ရက်ကလေးကသူမအိမ်ထဲမှာပုတ်တိုးနေခဲ့ရ။သူမရဲ့ခန္ဓာကိုယ်ထဲမှာအစာလုံးဝမရှိဘူး။သူမထမင်းမစားရတာကြာပြီ။ဒါအပြင်သူမရဲ့ခန္ဓာကိုယ်ကတော်တော်လေးကိုအရိုက်အနှက်ခံထားခဲ့ရတယ်နှိပ်စက်ခံထားရတဲ့ပုံစံတွေအများကြီးကိုလည်းတွေ့ရတယ်ခန္ဓာကိုယ်အနက်မှာဒီမီးလောင်ခွက်လိုမျိုးအကွက်တွေအများကြီးကိုလည်းမြင်တွေ့ရတယ်သူမရဲ့နှာခေါင်းကနေလက်ဘင်းထဲမှာလည်းလူမစင်တွေကိုတွေးခဲ့ရပြီးတော့သူမရဲ့အစာအိမ်တွဲမှာလည်းမစင်တွေပဲရှိနေခဲ့ဒါတွေအားလုံးကဘလို့ဖြစ်ရတာလဲသူမကိုအခုလိုဖြစ်အောင်ဘယ်သူကလုပ်ခဲ့တာလဲသူမဒါတွေအားလုံးဖြစ်နေခဲ့တဲ့အချိန်မှာမိသားစုဝင်တွေကဘာလုပ်နေခဲ့ကြတာလဲသူမရဲ့ကွယ်လွန်မှုနဲ့သူ့ရဲ့မိသားစုဝင်တွေကရောဘလို့ဆက်ဆက်ပတ်သက်နေလဲဒီကိစ္စတွေအားလုံးစတင်ခဲ့တာကတော့ Wu family ရဲ့အငယ်ဆုံးသမီးလေးရဲ့အိမ်မက်ကနေပြီးတော့စတင်တာပဲ Wu family ရဲ့သမီးအငယ်လေးက Third Prince တတိယမင်းသားကိုအိမ်မက်မှတ်တယ်ဆိုပြီးတော့မိသားစုဝင်တွေကိုစပြောခဲ့တဲ့အချိန်ကနေပြီးတော့ဒီကိစ္စတွေစတင်ခဲ့တယ် Third Prince ဆိုတာကကြတော့သူတို့ယုံကြည်ကြတာကဒီကာကွယ်ရေးနှစ်ဖျားတစ်ပါးလို့ယုံကြည်ကြတယ်သူ့ကိုသူ့ရဲ့မိခင်ကမွေးဖွားတဲ့အချိန်မှာ6လနဲ့မွေးဖွားခဲ့တာမဟုတ်ဘူးသူက6လနဲ့အပြင်ကိုထွက်မလာခဲ့ဘူး3နှစ်နဲ့6လကြာတဲ့အထိမိခင်ရဲ့1 byte ထဲမှာနေခဲ့တယ်ဒီ Third Prince ရဲ့အမေကိုယ်တိုင်ကကိုဝင်ဆောင်ထားတာအရန်ကိုပင်ပန်းလာပြီးတော့ byte ကိုထိုးနှက်ခဲ့တဲ့အထိပဲနောက်ဆုံးသူမွေးဖွားလာခဲ့တဲ့အချိန်မှာလည်းဘောလုံးတစ်လုံးပုံစံနဲ့မွေးဖွားလာခဲ့တာ Third Prince ရဲ့အဖေကဒီအချိန်မှာသူ့သားကမကောင်းဆိုးဝါးဖြစ်ရမယ်ဆိုပြီးတော့တခါတည်းရှင်းပြဖို့အတွက်လုပ်တဲ့အချိန်မှာပဲဒီဘောလုံးတဲကနေ Third Prince ကထွက်လာခဲ့တာ Third Prince ကမိသားစုကိုကာကွယ်ဆောင်ရှောက်တယ်အဲ့ဒါကြောင့်သူတို့တွေကဒီ Third Prince ကိုမိသားစုနဲ့ခလေးတွေကိုကာကွယ်ဆောင်ရှောက်တဲ့နဖျားအနေနဲ့ယုံကြည်ကြတယ်ဒီ Third Prince အကြောင်းကိုသမီးငယ်လေးကခဏခဏအိမ်မက်မှတ်နေခဲ့တဲ့အခါမှာတော့မိသားစုဝင်တွေကလည်းဒီကောင်မလေးတစ်ခုခုဖြစ်နေပြီလားသူ့ရဲ့ခန္ဓာကိုယ်ကနေသူ့ရဲ့ soul သူ့ရဲ့ဝိညာဉ်ထွက်သွားပြီးသူဒုက္ခအကြီးကျယ်ရောက်တော့မယ်ဆိုပြီးတော့ထင်မှတ်နေခဲ့ကြတယ်ဒါကြောင့်သူတို့ယုံကြည်တဲ့သူတို့အမြဲတမ်းသွားတဲ့အိမ်အနီးနားမှာရှိတဲ့ဖျားเจ้าကိုဒီခလေးကိုသူတို့ခေါ်သွားကြတယ်သူတို့မိသားစုကဒီသူတို့ဘာသာရေးအရာယုံကြည်တဲ့ဘုရားကျောင်းကိုသူ့သမီးလေးကိုပါခေါ်ပြီးတော့ရောက်လာခဲ့ကြတယ်။အခုချိန်ဒီဇလန်နဲ့ပတ်သက်ပြီးတော့နည်းနည်းရှုပ်ထွေးမှုတွေရှိနေလိမ့်မယ်လို့ထင်ပါတယ်။ဗီဒီယိုအဆုံးထိရောက်ရှိသွားခဲ့တဲ့ခါကြလို့ရှင်တော့သူတို့ဘာဖြစ်လို့အခုလိုလုပ်ရတာလဲဆိုတာကိုရှင်းရှင်းလင်းလင်းသိသွားလိမ့်မယ်။သူတို့ဘုရားကျောင်းမှာဒီဖုံးတော်ကြီးတစ်ပါးလည်းရှိတယ်။ဖုံးတော်ကြီးနဲ့သူတို့ဒီအစင်လာတွေလောက်ကြတယ်ပေါ့။အစင်လာတွေလောက်နေရှင်ထဲမှာဒီ Third Prince အကြောင်းကိုလည်းသူတို့ပြောပြကြတယ်။ဒီအချိန်မှာပဲဒီဖုံးတော်ကြီးကဘာပြောလဲဆိုလို့ရှင်တော့ဒီတိုင်ပေမှာရှိနေတဲ့သူတို့ရဲ့သမီးအကြီးကိုခေါ်လိုက်တော့သူကတကယ်စိုးရင်ရတဲ့အခြေအနေကိုရောက်နေပြီးသူဒုက္ခရောက်သွားလိမ့်မယ်ဆိုပြီးတော့သူကပြောပြခဲ့တယ်။သူကသူတီးတန့်ရှိနေပြီးတော့အလုံးလုံးနေခဲ့တဲ့ကောင်မလေးဒီကောင်မလေးကသူ့ရဲ့အိမ်မက်တွေနဲ့ဘလို့ဆက်ဆက်တယ်တော့မသိဘူးဖုံးတော်ကြီးကခေါ်ခိုင်းလိုက်တယ်။ Wu family ကဒီဖះเจ้าနဲ့ဒီဆရာတော်ပြောတဲ့စကားတွေကိုသူတို့ကအရန်ယုံကြည်ကြတယ်သူတို့အမြဲတမ်းကိုးကွယ်နေခဲ့ဒီကျောင်းဆိုတဲ့အခါကျတော့သူတို့ကဒီစကားကိုလုံးဝဖယ်ရှားလို့မရဘူးသူ့သမီးအကြီးဒုက္ခရောက်တော့မယ်ဆိုတော့သူတို့အနေနဲ့ဒီစကားကိုမလွဲမသွေလုံးဝတေးချကိုလိုက်နာရမှာဖြစ်တယ်ဆိုပြီးတော့အိမ်ကိုပြန်နေအိမ်ပြန်ပြီးရနေ Wu family မှာရှိတဲ့အမျိုးသမီးပေါ့နော်ခလေးတွေရဲ့အမေကတိုင်ပေမှာရှိနေတဲ့သူ့ရဲ့သမီးအကြီးကိုဖုန်းဆက်ပြီးတော့ပြောတယ်သမီးအကြီးဆိုတာကလည်းတိုင်ပေမှာအခြေကျနေပြီးအလုံးလုံးနေတဲ့ကောင်းမွန်သူနေထိုင်နေခဲ့ဒါပေမဲ့မိခင်ဖြစ်သူကဖုန်းဆက်ပြီးတော့နေအခုချက်ချင်းအိမ်ကိုပြန်လာခဲ့အိမ်ပြန်မလာခဲ့ဘူးဆိုရင်တော့ဒုက္ခအကြီးကျယ်ရောက်တော့မယ်နေဒုက္ခတွေ့သွားနိုင်တယ်ဆိုပြီးတော့အမေကပြောတဲ့အချိန်မှာသမီးဖြစ်သူကလည်းမိခင်ကဒီလောက်ထိပြောနေတဲ့အခါကျတော့သူနားမထောင်လို့မရတော့သူကလည်းအမေဖြစ်သူရဲ့စကားကိုနားထောင်ပြီးတော့သူအဝိစာတွေထဲအိမ်ပြန်ဖို့အတွက်လုပ်နေခဲ့တဲ့အချိန်မှာပဲတကားဘဲလ်မြည်လာခဲ့တကားတဖွင့်ခဲ့တဲ့အခါမှာတော့သူ့ရဲ့အမေကိုတွေ့လိုက်ရတယ်။သူ့ရဲ့အမေကလုံးဝစိတ်အရန်လုံးနေတယ်။သူ့သမီးတစ်ခုခုဖြစ်သွားမှဆိုလို့အမေကိုယ်တိုင်ကတိုက်ပေထိလာပြီးတော့သူ့သမီးကိုလာခေါ်တယ်။မိခင်ဖြစ်သူကသူ့သမီးအကြီးကိုတိုက်ပေကနေအိမ်ပြန်ခေါ်လာခဲ့တယ်။မိသားစုဝင်တွေအကုန်လုံးလည်းအခုဆိုရင်အိမ်မှာစုံစုံလင်လင်ဖြစ်သွားကြပြီ။ပထမဦးဆုံးနေ့လည်းဖြစ်တယ်။မိသားစုဝင်တွေလည်းအကြိုင်းနေမှာပြန်ဆောင်ရတာဆိုတဲ့အခါကျတော့သူတို့ကပျော်ပျော်ရွှင်ရွှင်ပဲအဲ့ဒီနေ့ညသူတို့အရန်ဝမ်းသာပျော်ရွှင်နေခဲ့ကြတယ်။အဲ့ဒီနေ့ညအိပ်ရောက်ဝင်တဲ့အချိန်မှာပဲသမီးအကြီးဆုံးကိုယ်တိုင်ကလည်းသူမတကယ်ကိုဒုက္ခရောက်တော့မယ်သူမအကြီးအကျယ်တစ်ခုခုဖြစ်နေပြီဆိုတာကိုသူမကိုယ်တိုင်သိသွားခဲ့တယ်။အဲ့ဒါကတော့ဘာလဲဆိုရင်တော့သူမညဘက်အိတ်လိုက်တဲ့အချိန်မှာပဲသူမအိတ်ရထဲမှာဝင်ပြီးအိတ်တော့မယ်ဆိုတာနဲ့တစုံတစ်ယောက်ကသူမကိုလိမ်ပိုင်းဆိုင်ရာနှောက်ယှက်နေတယ်ဆိုတဲ့ခံစားချက်မျိုးတွေအမြဲတမ်းရနေရ
ရက်အနေငယ်လောက်အခုလိုမျိုးစတိုက်ဖြစ်နေခဲ့တဲ့အခါမှာတော့သူမအိတ်လည်းမအိတ်ရအိတ်ရေးတွေအရန်ကိုပြတ်နေခဲ့ပြီးတော့သူမရဲ့ပုံစံတွေကလည်းအရင်တုန်းကနဲ့မတူဘဲနဲ့ပြောင်းလဲသွားခဲ့တယ်မိသားစုဝင်တွေအကုန်လုံးကလည်းတမီးအကြီးကလည်းအခုလိုမျိုးထူးထူးဆဆန်းဆဆိုးရွားတွေဖြစ်နေတဲ့အခါကျတော့အရင်သူတို့သွားခဲ့တဲ့ဖះเจ้าကိုပဲတမီးအကြီးကိုရောခေါ်ပြီးတော့သူတို့တစ်ခေါက်ပြန်ပြီးတော့သွားခဲ့ကြတယ်အဲ့ဒါအပြင်ဒီ Wu family ကယုံကြည်ရတစ်ခုရှိသေးတယ်သူတို့အိမ်မှာဒီ third prince ရဲ့statue ရုပ်ထုလေးရှိရပေါ့အဲ့ဒီရုပ်ထုလေးကိုသူကနေရာချိန်လိုက်တယ်နေရာချိန်လိုက်တဲ့အတွက်ကြောင့်မို့လို့အခုလိုမျိုးမကောင်းတဲ့စွမ်းအားတွေကအိမ်တဲကိုဝင်ရောက်လာခဲ့တာသူတို့အိမ်ကိုစောင့်ရှောက်ပေးနေတဲ့စွမ်းအားတွေလျော့နေသွားတယ်ဆိုပြီးတော့သူတို့ကထင်သွားခဲ့ကြတယ်အဲ့ဒါကြောင့်သူတို့အရင်ထားခဲ့တဲ့နေရာမှာပဲဒီ third prince ရဲ့ရုပ်ထုလေးကိုပြန်ပြီးတော့ထားပေးခဲ့ကြတယ်အခုလိုထားလိုက်တဲ့အချိန်မှာတော့အရာအလုံးပြန်ပြီးတော့အဆင်ပြေသွားခဲ့တယ်လို့ထင်ရပေမဲ့အဆင်မပြေခဲ့ဘူးသူတို့အလုံးကပုံမှန်အတိုင်းဖြစ်နေပြီလို့ဒီထင်ခဲ့တဲ့အချိန်မှာပဲတိုင်ပေမှာအလုံးလုံးနေတဲ့တမီးကြီးဖြစ်သူကလည်းသူအလုံးပြန်ဆင်းတော့မယ်ပေါ့နော်သူနေအောင်သူပြန်သွားတော့မယ်ဆိုပြီးတော့အဲ့လိုမျိုးလောက်ကြတယ်လောက်ပြီးတော့သူကလည်းသူ့ရဲ့အလုပ်ကိုဖုန်းဆက်တယ်သူရဲ့အလုပ်ကိုဖုန်းဆက်ပြီးတော့သူဘယ်သူနဲ့စကားပြောတာလဲတော့မသိပါဘူးဖုန်းချပြီးသွားတဲ့အခါမှာဒီတမီးအကြီးကသူ့ကိုသူဟာဂယုဏနဲ့တမီးဖြစ်တယ်ဆိုပြီးတော့စပြီးတော့ပြောလာခဲ့ရောဒီအချိန်မှာလည်းမိသားစုဝင်တွေကတမီးအကြီးဖြစ်သူရဲ့စကားကိုယုံကြည်ရဲ့ဂယုဏနဲ့တမီးဖြစ်လာခဲ့တယ်ဒီနှစ်ဖျားဖြစ်လာခဲ့တယ်ဆိုတာကမကောင်းတဲ့ကိစ္စတော့လည်းမဟုတ်ဘူးသူမကတကယ်ကိုတနာကျင်နာတတ်တဲ့နှစ်ဖျားတစ်ပါးဖြစ်တာဆိုတဲ့အခါကျတော့သူတို့တမီးကအခုဆိုရင်လူသားနဲ့နှစ်ဖျားကြားမှာရှိတဲ့ဝိညာဉ်ဖြစ်သွားခဲ့ပြီဆိုပြီးတော့မိသားစုဝင်တွေကလက်ခံလိုက်ကြတာအခုလိုမျိုးသူမပြောနေခဲ့တာကသူမစိတ်ပိုင်းဆိုင်ရာချိုယွင်းနေခဲ့တဲ့အတွက်ကြောင့်မို့လို့ပြောနေခဲ့တာဒါကိစ္စမရှိသေးဘူးဆိုပေမဲ့ကိစ္စဘယ်နေရာမှာသွားရှိလဲဆိုလို့ရှင်တော့ဒီဝိညာဉ်ပုံစံမျိုးပြောင်းလဲသွားခဲ့တဲ့သူတွေပေါ့ဒီလူသားနဲ့နှစ်ဖျားကြားတဲ့ကိုသူကရောက်ရှိသွားတယ်ဆိုတဲ့အခါကျတော့သူကလူသားတယောက်ထပ်ပိုတဲ့စွမ်းအားတွေသူမှရှိသွားပြီသူကနာကျင်မှုကိုမခံစားရတော့ဘူးဆိုတဲ့ပုံစံအတိုင်းကိုလက်ခံသွားခဲ့တယ်ဒီစာရေးတာမျိုးပေါ့နှစ်ဖျားတွေကအခုဥမာအဆောင်သဘောမျိုးရေးတယ်ဆိုရင်အဲ့ဒါကိုရေးဖို့အတွက်သွေးနဲ့ရေးရတာသွေးနဲ့ရေးဖို့အတွက်ဆိုလို့ရှိရင်ရှာကိုဖြတ်ပြီးတော့ရှာကထွက်တဲ့သွေးနဲ့ရေးရတာမျိုးတွေအထီကိုအဲ့လိုမျိုးလောက်ကြရတယ်သူ့လိုမျိုးလူသားတစ်ဝက်နဲ့ဖျားတစ်ဝက်ဖြစ်နေရဲလို့ဆိုပြီးတော့ယုံကြည်ထားတဲ့သူတယောက်တော့ကကြတော့ဒီနာကျင်ခံစားရမှုဝေဒနာဆိုတာကို तू မခံစားနိုင်တော့ဘူးဆိုပြီး तू ကိုယ်တိုင်ကယုံကြည်နေခဲ့တယ်အဲ့ဒါကြောင့်နေရန်ကိုခေါင်းနဲ့ထုတာမျိုးကိုယ့်ဟာကိုနာကျင်ခံစားရအောင်လုပ်တာမျိုးတွေကို तू လုပ်ခဲ့တယ်။သမီးအကြီးဖြစ်သူရဲ့ပုံစံတွေကဒီလောက်ထိထူးဆန်းနေရကိုမိသားစုဝင်တွေကလည်းထိုင်ကြည့်နေရတဲ့အခြေအနေကြီးပေါ့။သူမထဲမှာရှိနေရကဂယုဏနှစ်ဖျားမဟုတ်ဘူးဆိုတာကိုသူတို့ကသိသွားခဲ့ကြတယ်။ဘလို့မဆိုဒါကတနာကျင်နာတဲ့နှစ်ဖျားတပါတော့မဟုတ်ဘူးကြည့်ရတာသူ့ရဲ့ခန္ဓာကိုယ်အတွင်းထဲမှာမကောင်းဆိုးဝါးတကောင်ကောင်ဝင်ပြီးတော့ပူးနေပြီပေါ့နော်အဲ့လိုမျိုးထင်ကြတဲ့အတွက်ကြောင့်မို့လို့ဒီ main ကလေး3ယောက်အိမ်မှာရှိတဲ့သမီး3ယောက်လုံးကို Five Fingers Mountain ကိုပို့မယ်ဆိုပြီးတော့သူတို့ကဆုံးဖြတ်လိုက်ကြတယ်ဒီနေရာကလည်းပြောရမယ်ဆိုရင်တရေတစိတွေနဲ့ပတ်သက်ပြီးတော့နာမည်ကြီးတဲ့နေရာတစ်ခုလို့ပြောလို့ရတယ်အဲ့ဒီနေရာကိုမပို့သင့်ဘူးဒါပေမဲ့အဲ့ဒီနေရာကိုပို့ခဲ့ကြတယ်အဲ့ဒီနေရာမှာနင်တို့သွားပြီးတော့တရားလေးပါလေးထိုင်စိတ်အေးသက်သာအောင်နေဆိုပြီးတော့မိဘတွေကသမီး3ယောက်ကိုပို့ခဲ့ကြတယ်သူတို့ကြံခဲ့တဲ့သူတွေကအိမ်ကိုတန့်ရှင်ရင်လုပ်မယ်ပေါ့အိမ်မှာရှိတဲ့မကောင်းတဲ့စွမ်းအားတွေအကုန်လုံးထွက်သွားအောင်လို့သူတို့တစ်ခုခုလုပ်မယ်ဆိုပြီးတော့စဉ်းစားထားခဲ့ကြတယ်အဲ့ဒီ Five Fingers Mountain မှာတရေတစိတွေရှိတယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့တော်တော်လေးကိုနာမည်ကျော်ကြတယ်ဒီမှာကွယ်လွန်သွားခဲ့ကြတဲ့သူတွေကအချိန်တစ်ခုကိုစောင့်နေတယ်သူတို့လက်စားချေဖို့အတွက်အဲ့လိုမျိုးဒီဝိညာဉ်တွေကဘယ်သူတွေများလာမလဲသူတို့လက်စားချေလို့ရမလဲဆိုပြီးတော့စောင့်နေတဲ့နေရာမျိုးအဲ့တော့ main ကလေးတွေကိုဒီ Five Fingers Mountain ကိုပို့ပြီးတဲ့နောက်မှာတော့သူတို့ကအိမ်ကိုတန့်ရှင်ရင်လောက်ကြတယ်အိမ်မှာရှိတဲ့မကောင်းတဲ့စွမ်းအားတွေအကုန်လုံးကိုသူတို့ထုတ်လိုက်မယ်ပေါ့ဒီသမီး3ယောက်ပြန်မလာခင်မှာပဲသူတို့ဒီကိစ္စတွေအားလုံးကိုပြီးအောင်လုပ်ထားမယ်ဆိုပြီးတော့စဉ်းစားခဲ့ကြတယ်ဒါကြောင့်သူတို့ကအိမ်ကိုရင်ဆုံးတန့်ရှင်လုပ်တယ်ပြီးတော့တာနဲ့ဆရာတော်တစ်ပါးကိုခေါ်ပြီးတော့သူတို့ယုံကြည်ရတဲ့ဆရာတော်တစ်ပါးကိုခေါ်ပြီးတော့အိမ်ကိုတခါတည်းတန့်ရှင်ရင်လုပ်ကြမယ်ပေါ့နော်မကောင်းတဲ့စွမ်းအားတွေအားလုံးကိုထုတ်မယ်ဆိုပြီးတော့ခေါ်တဲ့အချိန်မှာဒီသူတို့ခေါ်လိုက်တဲ့ဆရာကြီးကရောက်ရှိလာပြီးရတယ်အိမ်ရဲ့အရှိမပဲဒီ Fox မြေခွေးတစ်ကောင်ရဲ့ဝိညာဉ်ကိုမြင်ရတယ်ဆိုပြီးတော့ပြောတယ်။သူကအိမ်ထဲကိုတစ်ချက်လေးဝင်အောင်မဝင်ကြည့်ခဲ့ဘူးလုံးဝမဝင်ဘူး။အိမ်ထဲမှာမကောင်းတဲ့စွမ်းအားတွေမကောင်းတဲ့ဝိညာဉ်တွေအများကြီးပြည့်နှက်နေတယ်ပိတ်လောင်နေတယ်ဆိုပြီးတော့ပဲသူကပြောခဲ့တယ်။ Wu family ဒီနေရာမှာဆက်ပြီးတော့နေအောင်မယ်ဆိုရင်တော့ဒါကသူတို့အတွက်အရန်ကိုအန်တီရများတဲ့ကိစ္စတစ်ခုဖြစ်တယ်။ဒီမှာသူတို့ဆက်နေမယ်ဆိုရင်တော့ဒီအိမ်ထဲမှာရှိနေတဲ့မကောင်းဆိုးဝါးကသူတို့ကိုစားပစ်လိုက်လိမ့်မယ်မိသားစုတစ်ခုလုံးဒုက္ခရောက်လိမ့်မယ်ဆိုပြီးတော့ပြောသွားခဲ့။ပြီးတော့သူကအိမ်ထဲကိုတစ်ချက်တောင်မဝင်ဘဲနဲ့လှည့်ပြန်သွားခဲ့တယ်။ Wu family ကဒီကိစ္စနဲ့ပတ်သက်ပြီးတော့အကြီးအကျယ်ပဲယုံကြည်ခဲ့ကြတယ်။တချို့လူတွေကကြတော့လေဒီကိစ္စတဲတဲလေးကိုတော့မှအကြီးကြီးထိဆွဲဆန့်တက်ကြတယ်ဆိုတော့ဒါသိပ်ပြီးတော့မထူးဆန်းပါဘူး။သူတို့မိသားစုမှာဖြစ်နေတဲ့ကိစ္စတွေကလည်းအများကြီးပဲကိုအိမ်ထဲမှာကြိုးပဲနေတဲ့အရာတွေကိုထားလို့ရှိရင်ဒီကံမကောင်းစေဘူးမကောင်းတဲ့အရာတွေကိုယူဆောင်လာလိမ့်မယ်ဆိုပြီးတော့
အဲ့လိုတသေးလေးတွေကိုကအစာယုံကြည်ကြတဲ့သူတွေရှိတယ်လို့မျိုးပဲပေါ့နော်ဒီ Wu family ကလည်းအဲ့လိုကိစ္စတွေကိုအယမ်းကိုယုံကြည်ရတော်တော်ကြီးကိုသူတို့ကယုံကြည်ကြတယ်သူတို့အိမ်တီရှိနေတဲ့နေရာကလည်းဒီနေမထိုးတဲ့နေရာနေမဝင်တဲ့နေရာမျိုးအလင်းရောင်လုံးဝမရှိဘူးသူတို့အိမ်ကိုကြည့်လိုက်လို့ရှိရင်မနက်ပိုင်းတော့မှမှောင်မဲတိတ်ဆိတ်6ကတ်နေရပဲနောက်တစ်ခုကကြတော့ဒီ Wu family ကတရေတစိတ်တွေရှိတယ်ဆိုတာကိုပထမတွေကယုံကြည်ပါတယ်ဆိုနေမှာသူတို့က T point မှာအိမ်ဆောက်ထားတာကိုကိုရိုင်းကတရေတစိတွေရှိတယ်ဆိုတာကိုယုံကြည်တယ်ဆိုလို့ရှိရင်တော့ T point နေရာမှာမနေသင့်ဘူးအဲ့လိုနေရာမျိုးတွေနဲ့ဝေးမှာပဲနေသင့်တယ်အဲ့လိုနေရာတွေကတရေတစိတွေကိုအရန် attract လုပ်တယ်အရန်ဆွဲဆောင်တယ်ဆိုပြီးတော့တကယ်ကိုနာမည်ကြီးတဲ့နေရာမျိုးပေါ့အခုနောက်တော့က Wu family ခေါ်ခဲ့တဲ့ဆရာကြီးကိုရိုင်းကလည်းပြောပြခဲ့တယ်ဒီ T point မှာရှိတဲ့စောင့်ထားတဲ့အိမ်တွေကိုဆိုလို့ရှိရင်တော့မကောင်းတဲ့စွမ်းအားတွေတရေတစိတွေကအရန်ကိုကြိုက်ကြတဲ့အတွက်ကြောင့်မို့လို့ဒီအိမ်ထဲမှာမကောင်းတဲ့စွမ်းအားတွေအများကြီးရောက်နေတတ်တယ်ဒီအိမ်ထဲမှာနေထိုင်တဲ့သူတွေရဲ့ဝိညာဉ်ကလည်းဒီမကောင်းတဲ့စွမ်းအားတွေကြောင့်အရန်ကိုအားနည်းသွားတတ်တယ်ဒီ point မှာရှိတဲ့အိမ်ကိုဆိုရင်တော့တရေတစိတွေကအများအားကြိုက်တဲ့အတွက်ကြောင့်မို့လို့ဝင်ထွက်သွားလာနေတာဆိုတော့ဒီအိမ်ထဲမှာရှိတဲ့သူကဘယ်လိုမဆိုတဖြည်းဖြည်းအားနည်းပြီးတော့နောက်ဆုံးအသက်ပါကုန်သွားလိမ့်မယ်ပေါ့အဲ့တော့ဘယ်လိုမဆိုဆရာကြီးအနေနဲ့သူ့ရဲ့ဒီသူနေနေတဲ့နေရာကနေပြီးတော့ပဲ Wu family ရဲ့အိမ်ကိုတန့်ရှင်းအောင်လုပ်ပေးမယ်ဆိုပြီးတော့သူကဒီတရေနှစ်နဲ့ဥစ္စာတွေအားလုံးကိုလုပ်ပေးခဲ့တယ်။ရပ်ပေါင်းများစွာလုပ်ပြီးတဲ့နောက်မှာတော့အိမ်ထဲမှာသူတို့ကဖျောင်းနိုင်ကိုယ်တိုင်ထွန်းပြီးတော့ပူဇော်ခဲ့ကြတယ်။ဒီဖျောင်းနိုင်ကိုယ်တိုင်ထွန်းတာကကြတော့နတ်ဖျားတွေကိုပျော်ရွှင်စေတယ်ဆိုပြီးတော့သူတို့ကမှတ်ယူကြလို့ပဲမိသားစုဝင်တွေအကုန်လုံးကဒီဖျောင်းနိုင်ကအနံ့တွေအိမ်ပြင်ကိုထွက်သွားမှာဆိုလို့တကားတွေအားလုံးကိုပိတ်ပစ်ထားခဲ့ကြတယ်။လူတယောက်ရဲ့စိတ်ကတော်တော်လေးကိုစွမ်းအားကြီးမားလွန်းနေဆိုတာအဲ့ဒါကတကယ်ပဲသူတို့ကဒီဘာသာရေးပုံကိုယုံကြည်မှုအရန်ပြင်းထန်တယ်လို့မျိုးကောင်းတဲ့စွမ်းအားတွေအပေါ်ကိုယုံကြည်မှုအရန်ပြင်းထန်တယ်လို့မျိုးအဲ့လောက်ထိမကောင်းတဲ့စွမ်းအားတွေကလည်းတကယ်ကိုရှိတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အလွန်အမင်းကိုသူတို့ယုံကြည်နေခဲ့ကြတာသူတို့ဒီကိစ္စတွေအားလုံးလုပ်ပြီးသွားတဲ့အခါမှာတော့စိတ်ထဲမှာ positive energy တွေအများကြီးရလာခဲ့တယ်အခုဆိုရင်တော့သူတို့အိမ်ဒီမှာဘာမကောင်းတဲ့စွမ်းအားမှမရှိတော့ဘူးဆိုပြီးတော့သူတို့ယုံကြည်သွားခဲ့ကြတယ်သူတို့ကိစ္စတွေအကုန်လုံးဖြေရှင်းပြီးပြီဆိုတော့သူတို့ရဲ့သမီး3ယောက်လုံးကိုပြန်ခေါ်ရမယ့်အချိန်ကြာပြီလို့သူတို့သတ်မှတ်ခဲ့ကြတယ်တလအကြာသူတို့သမီးတွေကိုအိမ်အပြင်မှာထထားခဲ့ကြတာအခုတော့ဒီ Five Fingers Mountain ကနေပြီးတော့သူတို့ကိုပြန်ခေါ်ရတော့မယ်ညီမ3ယောက်လုံးအိမ်ကိုပြန်လည်ရောက်ရှိလာခဲ့ကြတယ်ဒါပေမဲ့အိမ်ကိုပြန်လည်ရောက်ရှိလာခဲ့ပြီးတညမှာညီမ3ယောက်လုံးအိယာကနေနိုးထလာခဲ့ကြပြီဂါရာမန်နန်တွေကိုအဲ့လိုမျိုးအပြိုင်ပဲရွှွန့်နေကြတယ်တခုခုကိုရွတ်ဆိုနေရမျိုးဘာတွေဆိုနေမှန်းကိုမသိနိုင်ဘူးပြီးတော့သူတို့ဒီမှာမနေချင်ဘူးဒါသူတို့နေရမဟုတ်ဘူးဒီကနေတွားရမယ်ဆိုတဲ့အကြောင်းတွေကိုလည်းပြောနေခဲ့ကြတယ်သမီးတွေကလည်းအော်ဟစ်တောင်းညမ်းနေကြတယ်မိသားစုဝင်တွေကလည်းအရန်ကိုစိတ်ညစ်နေကြပြီသူတို့ဒီလောက်ထိအိမ်ကိုတန့်ရှင်းရင်လှုပ်ထားပြီးရတော့မှဒီမကောင်းတဲ့စွမ်းအားတွေအကုန်လုံးကိုမောင်းထုတ်ပြီးရတော့မှဒါဘာတွေဖြစ်နေရလဲဆိုပြီးတော့မယုံကြည်နိုင်အောင်သူတို့ဖြစ်နေခဲ့ကြတယ်ဒီအချိန်မှာပဲမစ္စတာဝူကသူ့ရဲ့မိသားစုဘက်ကိုလှည့်ကြည့်ပြီးတော့သူကလောကနတ်ဖျားဖြစ်တယ်ဆိုပြီးတော့ထားអော်လိုက်တယ်အခုချိန်ဒီမိသားစုတစုလုံးကိုထိန်းချုပ်ပေးနေခဲ့တဲ့သူကိုယ်တိုင်ကအခုသူကိုယ်တိုင်လည်းစိတ်လွတ်သွားခဲ့ပြီးသူ့ကိုသူ Jade Emperor ဆိုပြီးတော့ပြောနေခဲ့တယ်ဒီလောကကိုအုပ်ဆိုးတဲ့ Egret အနေနဲ့သူတို့မှတ်ယူထားခဲ့ကြတဲ့သူကတော့တကယ်ကိုစိတ်သဘောထားပြေဝတနာကျင်နာတက်ပြီးတော့တကယ်ကိုအင်အားပါဝါကြီးမားတဲ့သူမျိုးပေါ့ဒီဖခင်ဖြစ်သူမစ္စတာဝူကကြတော့အဲ့ဒီပုံကို possess ဖြစ်နေခဲ့ဆွဲလန်းနေခဲ့တယ်သူကအဲ့ဒါကြောင့်သူ့ကိုသူလောက Egret ဆိုပြီးတော့မှတ်ယူလိုက်တယ်အခုမစ္စတာဝူကိုရိုင်ကလည်းအုံနောက်လွတ်သွားခဲ့ပြီးသူ့သမီးတွေနဲ့အတူတူဖြစ်သွားခဲ့ပြီးသမီးတွေကပထမတွေကမှလွတ်နေရဖခင်ဖြစ်သူကလည်းလွတ်သွားခဲ့ပြီးဒါပဲလားဆိုတော့အိမ်မှာရှိတဲ့ Mrs. ဆိုမိခင်ဖြစ်သူကိုယ်တိုင်ကလည်းဒီအချိန်မှာထပြောလိုက်တယ် I am the Queen Mother of West ဆိုပြီးတော့သူမကလည်းထပြောလိုက်တယ်ဒီ Queen Mother ဆိုတာကကြတော့ဒီ Egret ဘရင် Egret နတ်ဖျားရဲ့မိန်းမပေါ့သူကလည်းပြောမယ်ဆိုရင်တော့တော်တော်လေးကိုစွမ်းအားကြီးမှလွန်းတဲ့နတ်ဖျားတစ်ပါးခုမိသားစုတစုလုံးကသူတို့ကိုသူတို့နတ်ဖျားတွေကိုစားပြုလိုက်ကြပြီဖခင်ဖြစ်သူက Egret နတ်ဖျားဖြစ်တယ်မိခင်ဖြစ်သူကကြတော့လေဒီ Queen of Mother ပေါ့သူရဲ့လက်ထဲမှာဒီဖန်ဆင်းခြင်းနဲ့နောက်သိဆုံးခြင်းကိုလည်းသူကပိုင်းဆိုင်နေဆိုပြီးတော့ယုံကြည်ကြတယ်ပေါ့နော်သူကကြတော့အဲ့ဒါဖြစ်သွားခဲ့တယ်သမီးအကြီးကကြတော့ဒီဂယုဏရှင်နတ်ဖျားဖြစ်သွားခဲ့တယ်နောက်ထပ်သမီးတစ်ယောက်ကလည်းအဲ့ဒီနတ်ဖျားတွေရဲ့သမီးတစ်ယောက်ဖြစ်သွားခဲ့ပြီးတော့အငယ်ဆုံးသမီးကကြတော့ Third Prince ဖြစ်သွားခဲ့တယ်ဒီအိမ်မှာရှိတဲ့မိသားစုဝင်တွေအကုန်လုံးတည်းမှာသားတစ်ယောက်ကလွယ်လို့ကြံတဲ့သူတွေအကုန်လုံးကနတ်ဖျားတွေဖြစ်သွားခဲ့ကြပြီးသူတို့ကိုသူတို့နတ်ဖျားကိုစားပြုတယ်နတ်ဖျားတွေကသူတို့ရဲ့ခန္ဓာကိုယ်ကိုဆွဲကပ်နေကြတယ်ဆိုပြီးတော့ယုံကြည်နေခဲ့ကြပြီဒီအချိန်မှာပဲဝူမိသားစုမှာကြံတဲ့သားတစ်ယောက်ကလည်း I am the dog and monk ဆိုပြီးတော့ထပြီးတော့អော်လိုက်တယ်မိသားစုမှာတယောက်ထဲကြံတဲ့သူတယောက်ကလည်းစိတ်လွတ်သွားခဲ့ပြီးသူ့ကိုလည်းနတ်ဖျားတစ်ပါးပါကအခုအချိန်မှာဝင်ပူးနေရဲဆိုပြီးတော့သူထင်သွားခဲ့သူကလည်းလူသားနဲ့နတ်ဖျားကြားထဲမှာရှိတဲ့ဝိညာဉ်တစ်ကောင်ဖြစ်သွားခဲ့ဒီအချိန်မှာမစ္စတာဝူကတခုစဉ်းစားမိရဲ့သူ့မိသားစုဝင်တွေအကုန်လုံးကဒီနတ်ဖျားတွေရဲ့ပူးကတ်မှုကိုခံခဲ့ရတယ်ပေါ့နော်နတ်ဖျားနဲ့လူသားကြားထဲကဝိညာဉ်ဆိုတော့ဒါပေမဲ့
မိသားစုကြားထဲမှာအခုချိန်ဒီမကောင်းတာတွေဖြစ်နေခဲ့တာဆိုတော့ဒီနတ်ဖျားတွေအားလုံးကတော့သူတို့မိသားစုတွေကိုရောက်လာခဲ့ကြပြီးဒီထဲမှာမကောင်းဆိုးဝါးတစ်ကောင်ကောင်ရှိရမယ်ဒီမကောင်းဆိုးဝါးကိုနှိမ်နင်းဖို့အတွက်ပဲသူတို့မိသားစုတွေအကုန်လုံးကဒီဝိညာဉ်တွေဖြစ်သွားခဲ့ကြတာနတ်ဖျားနဲ့လူသားကြားတဲ့ဝိညာဉ်တွေဖြစ်သွားခဲ့ကြတာဆိုတော့တစုံတစ်ယောက်ကတော့မိသားစုတွေမှာမကောင်းဆိုးဝါးရှိတယ်ဒီမကောင်းဆိုးဝါးကသူ့ကိုယ်သူနတ်ဖျားနာမည်ယူပြီးတော့လိန်နေတာအဲ့ဒီလိန်နေတဲ့သူကိုဖော်ထုတ်ရမယ်ဆိုပြီးတော့ဖခင်ဖြစ်သူကပြောလိုက်တယ်မစ္စတာဝီရဲ့ဒီဆုံးဖြတ်ချက်ကြောင့်ပဲသူတို့မိသားစုအတွင်းထဲမှာမကောင်းတဲ့အရာတွေစပြီးတော့ဖြစ်လာခဲ့တယ်နှစ်လကြာတဲ့အထိသူတို့မိသားစုဝင်တွေကမကောင်းဆိုးဝါးကိုလိုက်ရှာနေခဲ့ကြတယ်အဲ့ဒီအတွက်မြင့်ကျော်တဲ့အရာတွေအားလုံးကိုသူတို့လုပ်ခဲ့တယ်သူတို့ဆိုးရွားတဲ့အရာတွေအများကြီးကိုလုပ်ခဲ့တဲ့အတွက်ကြောင့်မို့လို့လေသူတို့ရဲ့သမီးအကြီးဖြစ်သူအသက်ပါပေးခဲ့ရတဲ့ကွယ်လွန်သွားခဲ့တာပဲအဲ့ဒီနှစ်လအတွင်းမှာတကယ်ပဲသူတို့မိသားစုတွေဘာတွေတွေးကြုံခံစားခဲ့ရတာလဲသမီးဖြစ်သူလည်းကွယ်လွန်သွားခဲ့တယ်ဝူမိသားစုတစုလုံးကလည်းဒီအိမ်ကနေထွက်သွားခဲ့ကြရတယ်သူတို့တကယ်ဘာတွေဖြစ်ခဲ့ရတာလဲဘာတွေကြုံတွေ့ခဲ့ကြတာလဲရဲတွေကဒါကိုအရန်သိကျင်နေခဲ့ကြတယ်ရဲတွေကဝူ family ကိုရှာဖို့အတွက်အနည်းဆုံး3ရက်လောက်ကြာမြင့်သွားခဲ့တယ်သူတို့တွေအကုန်လုံးကဗမာရှိနေခဲ့ရလဲဆိုရင်တော့သူတို့အမြဲတမ်းသွားနေကြဖះเจ้าအဲ့ဒီဖះเจ้าမှာပဲသူတို့မိသားစုရှိနေခဲ့တယ်သူတို့ကိုရဲတွေဖမ်းဆီးခေါ်ဆောင်လာခဲ့တဲ့အခါမှာတော့သူတို့ကအရန်အင်အားချိနဲ့နေခဲ့ပြီးတော့ခန္ဓာကိုယ်ပေါ်မှာလည်းမီးလောင်ကွက်လိုမျိုးအကွက်တွေအများကြီးကိုတွေးခဲ့ရတယ်။တမီအကြီးဖြစ်သူရဲ့ခန္ဓာကိုယ်မှာတွေးခဲ့ရတဲ့မီးလောင်ကွက်ပုံစံမျိုးတွေကိုအားလုံးရဲ့ခန္ဓာကိုယ်မှာတွေးရတာ။ဂျယ်ရီကအမှုကိုစုံစမ်းစစ်ဆေးရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဘာတွေဖြစ်ခဲ့ရလဲဆိုတာသူတို့မိသားစုဝင်တွေအကုန်လုံးကိုမေးတယ်။ဘလို့ပဲမေမေသူတို့ကမပြောခဲ့ကြအောင်။တကယ်လို့သူတို့ဒီကိစ္စတွေအားလုံးကိုပြောပြမယ်ဆိုရင်တော့သူတို့အိမ်ထဲမှာရှိတဲ့ဒီမကောင်းဆိုးဝါးကဂျယ်ရီကိုလာပြီးတော့6လန့်လိမ့်မယ်။ဒါမျိုးကိုသူတို့မဖြစ်စေချင်တဲ့အတွက်ကြောင့်မို့လို့မပြောပြနိုင်ဘူးဆိုပြီးတခါတည်းအပြက်ပဲညှင်းလိုက်တယ်။နောက်ပိုင်းမစ္စတာဝီရဲ့ပုံစံကပိုဆိုးရွားလာခဲ့ပြီးတော့ရဲစခန်းမှာအော်ဟစ်တောင်းညမ်းနာတွေလှုပ်လာတဲ့အထိပဲ။ရဲတွေအခုဒီကနေမသွားဘူးဆိုလို့ရှိရင်တော့ဒီမကောင်းဆိုးဝါးတွေကသူတို့ကိုလည်းဖမ်းဆားလိုက်လိမ့်မယ်သူတို့ကိုဝင်ရောက်ပူးကတ်လိုက်မယ်ဆိုပြီးတော့မစ္စတာဝီကပြောခဲ့ပြီးတော့သူတို့ရဲ့သမီးကိုသူတို့ကအခုလိုမျိုးအဆုံးသတ်ပစ်လိုက်တာမဟုတ်ဘူးသူတို့သမီးအခုလိုဖြစ်သွားတဲ့အတွက်တရားခံကသူတို့မဟုတ်ဘူးမကောင်းဆိုးဝါးကိုယ်တိုင်ကသူတို့ရဲ့သမီးကိုအခုလိုဖြစ်အောင်လုပ်လိုက်တာတဲ့သူတို့အရန်ချရတဲ့သမီးလေးဒီသမီးလေးကွယ်လွန်သွားတာနဲ့ပတ်သက်ပြီးတော့သူတို့ကနောင်တရတာဝမ်းနဲ့နေတဲ့ပုံစံတစ်စက်ကလေးမှမပေါ်သူတို့သမီးရဲ့ခန္ဓာကိုယ်မှာရှိတဲ့ဒီဝိညာဉ်ကိုသူတို့ကထုတ်ပေးနိုင်သွားခဲ့တယ်သူတို့သမီးကအခုဆိုရင်တော့လွတ်လပ်သွားခဲ့ပြီဆိုပြီးတော့စိတ်အေးသက်သာရရနေခဲ့ကြတယ်ရဲတွေကလည်းဘလို့မှမေးမြန်းလို့လည်းမရတဲ့အခါကျတော့သူတို့နီလန်အတိုင်းသုံးပြီးတော့သူတို့ကိုမေးမှဖြစ်မယ်ဆိုပြီးတော့ဒီ Emperor Ruler ဆိုတဲ့ဒီပစ္စည်းကိုသူတို့ယူလာခဲ့ကြတယ်ဒါကကျတော့မကောင်းတဲ့စွမ်းအားတွေကိုမောင်းထုတ်ပေးနိုင်တယ်မကောင်းတဲ့စွမ်းအားတွေအနာကတ်လို့မရတဲ့ပေးရန်တစ်ချောင်းပေါ့နော်အဲ့ဒါကိုယူလာခဲ့ကြတယ်ရဲတွေအနေနဲ့ဒါကိုလုံးဝမယုံကြည်ပေမဲ့လည်းဒီမိသားစုကိုစစ်စစ်မေးမြန်းဖို့အတွက်ကအယောင်လိုအပ်တဲ့အတွက်ကြောင့်မို့လို့ဒီနီလန်ကိုအသုံးပြုပြီးတော့သူတို့ကိုမေးမြန်းခဲ့ကြရတယ်ရဲတွေရဲ့ဒီအကြံစီကအောင်မြင်သွားခဲ့ကြတယ်သူတို့ဒီပေးရန်ကိုအသုံးပြုပြီးတော့ဒီမိသားစုကိုမေးမြန်းစစ်ဆေးတဲ့အခါကျတော့မှပဲသူတို့ကအမှန်အတိုင်းပြောပြခဲ့ကြတယ်အခုတော့သူတို့အနီးနားမှာမကောင်းတဲ့ energy တွေမကောင်းတဲ့အမှောင်ပျော်ကစွမ်းအားတွေမရှိတော့ဘူးဆိုတာကိုသူတို့ယုံကြည်သွားခဲ့ကြတယ်ဒီတော့ဒီ2လအတွင်းသူတို့ဘာတွေလုပ်ခဲ့လဲအိမ်ထဲမှာဘာတွေဖြစ်ခဲ့ရလဲဆိုတာကိုသူတို့စပြီးတော့ပြောပြတယ်ဒီ2လမတိုင်ခင်တော့ကသူတို့အားလုံးယုံကြည်ခဲ့ကြတဲ့အတိုင်းပဲအိမ်ထဲမှာရှိတဲ့မိသားစုဝင်တွေအားလုံးတဲမှာမကောင်းဆိုးဝါးတစ်ကောင်ကပုံအောင်နေခဲ့တဲ့ဒီမကောင်းဆိုးဝါးကိုရှာပြီးတော့သူတို့အိမ်ပြင်ကိုထုတ်ရမယ်မိသားစုတွေကနေပြီးတော့ဖယ်ထုတ်ရမယ်ဒါကြောင့်သူတို့ကအိမ်ထဲမှာမကောင်းဆိုးဝါးကိုဖယ်ရှားဖို့အတွက်နီလန့်တွေအားလုံးကိုလှုပ်တယ်မကောင်းတဲ့စွမ်းအားတွေမကြိုက်တဲ့အရာတွေကိုသူတို့လုပ်ခဲ့ကြတယ်။ဆန်နဲ့စားဆိုတာကိုဒီဝိညာဉ်တွေမကောင်းတဲ့စွမ်းအားတွေကမကြိုက်တတ်ကြဘူး။သူတို့ဒါကြောင့်လဲကျမ်းပြင်တစ်ခုလုံးမှာဆန်တွေစားတွေကိုအခုလိုမျိုးပြန့်ကျဲနေအောင်လို့လောက်ထားခဲ့ကြတာရဲတွေအိမ်တဲဝင်လာတဲ့အချိန်မှာလည်းဒီဆန်တွေနဲ့စားတွေအများကြီးကျမ်းပြင်ပေါ်ပြန့်ကျဲနေရကိုတွေးခဲ့ရတယ်သူတို့ကနေ့စဉ်နေ့တိုင်းပွဲလုပ်ကြတယ်ဘာပွဲလဲဆိုလို့ရှိရင်တော့မိသားစုတွေမှာရှိတဲ့တစုံတစ်ယောက်ကိုအမြဲတမ်းထုတ်ပြီးတော့သူဟာတကယ်ပဲမကောင်းတဲ့ဝိညာဉ်ဖြစ်နေမလားဆိုပြီးတော့သူ့ကိုစမ်းသပ်ပြီးတော့အားလုံးကဝိုင်းပြီးရိုက်ကြတာတရဲတွေတစေတွေနဲ့မကောင်းတဲ့စွမ်းအားတွေကိုလူရက်ခန္ဓာကိုယ်ကနေရိုက်ပြီးထုတ်ရမယ်ဆိုပြီးတော့သူတို့ကယုံကြည်ကြတယ်အဲ့လိုမျိုးပေါ့online မှာဗီဒီယိုတွေတွေ့မှာပေါ့တရဲထုတ်တယ်ဆိုပြီးတော့ချိန်လုံးနဲ့ရိုက်တာမျိုးတွေလေအဲ့လိုမျိုးယုံကြည်ချက်နဲ့လုပ်ကြတာပြီးတော့ဒီမကောင်းတဲ့စွမ်းအားတွေကဆန်တွေစားတွေကိုကြောက်တတ်ကြတယ်သူတို့ဆန်တွေစားတွေအခုလိုမျိုးကျမ်းပြင်တစ်ခုလုံးဖြန့်ကျဲထားရတာမှအဆင်မပြေတဲ့အခါကျတော့သူတို့ကဒါတွေကိုအနှစ်ပုံစံလုပ်ပြီးတော့တယောက်ရဲ့ခန္ဓာကိုယ်ပေါ်မှာတယောက်တုပ်လိန်ခဲ့ကြတယ်ဒါမှပို့ပြီးတော့အလုပ်ဖြစ်မလားဆိုပြီးတော့နောက်တော့တယောက်ကိုတယောက်ရိုက်နှက်ကြတယ်အကြံဖတ်ကြတယ်ဒါတွေမကသေးဘူးမီးရှို့ခဲ့ကြတဲ့အထိပဲသူတို့တမိသားစုလုံးလုံနေကြတဲ့ကိစ္စရပ်တွေကအများကြီးပဲဒါလောက်ထိလုံနေရတာမှဒီမကောင်းဆိုးကအိမ်ထဲမှာရှိနေသေးတယ်ဘာလို့မထွက်သေးရလဲโอเคကောင်းပြီတရေဖြစ်ဖြစ်နတ်ဖျားဖြစ်ဖြစ်ကောင်းတဲ့စွာဖြစ်ဖြစ်မကောင်းတဲ့စွာဖြစ်ဖြစ်တန့်ရှင်အောင်အရန်ကြိုက်ကြတယ်ဆိုတာကိုသူတို့သိတယ်။အဲ့ဒီတော့တအိမ်လုံးကိုညစ်ပတ်ပေးနေအောင်သူတို့လုံမဖြစ်မယ်ဒါမှဒီမကောင်းတဲ့စွာအားကထွက်မှာဆိုပြီးတော့သူတို့ကယုံကြည်လိုက်ကြတယ်။ဒီမကောင်းတဲ့စွာအားတွေထွက်သွားဖို့အတွက်ဆိုပြီးတော့အိမ်တအိမ်လုံးမှာမစင်တွေကိုလိုက်ပြီးတော့တုံလိန်ခဲ့ကြတယ်။
ဒါတော့မှအဆင်မပြေခဲ့ကြတဲ့အတွက်သူတို့ရဲ့ခန္ဓာကိုယ်တွေအပေါ်မှာပါဒီမစင်တဲ့စီးတွေကိုတုပ်လိမ့်လိုက်တယ်ဒါမှလည်းဒီမကောင်းတဲ့စွာထွက်သွားအောင်လို့အခုချိန်ထိလည်းဒီမကောင်းတဲ့စွာမထွက်သေးတဲ့အချိန်မှာတော့မကောင်းတဲ့စွာကိုအထဲကနေပြီးတော့တိုက်ရမယ်ခန္ဓာကိုယ်အထဲကနေပြီးတော့ထွက်သွားအောင်လို့လုပ်ရမယ်ဆိုပြီးတော့ဒီလူမစင်တွေနဲ့စီးတွေကိုသူတို့တွေကစားသုံးခဲ့ကြတယ်။ထမင်းမစားတော့ဘဲနဲ့အဲ့ဒီနေ့ကစပြီးသူတို့ကမစင်တွေစားသုံးခဲ့ကြတယ်။သူတို့လည်းတစ်လလုံးဒီမစင်တွေကိုစားတောင်းနေပြီးတော့ပဲအဲ့လိုမျိုးနေထိုင်ခဲ့ကြတယ်။ရဲတွေကဒီအကြောင်းအရာတွေအားလုံးကိုမယုံကြည်နိုင်အောင်ဖြစ်နေပြီးတော့နားထောင်နေခဲ့ကြရတာပေါ့။နောက်မစ္စတာကဘာထပ်ပြောလဲဆိုရင်တော့သူ့ရဲ့သမီးအကြီးကွယ်လွန်သွားခဲ့တဲ့ကောင်မလေးဒီကောင်မလေးရဲ့ခန္ဓာကိုယ်ပေါ်မှာရှိတဲ့မကောင်းတဲ့စွမ်းအားမကောင်းတဲ့ဝိညာဉ်ကိုသူတို့အနေနဲ့ဖယ်ထုတ်ပေးနိုင်ခဲ့တယ်။အဲ့ဒီအတွက်လည်းသူတို့မိသားစုတကယ်ကိုစိတ်သက်သာရာရသွားခဲ့ကြတယ်။ဒီဝိညာဉ်ကိုသူတို့ကထုတ်လိုက်တဲ့အချိန်မှာပဲသူ့သမီးရဲ့ဒီဝိညာဉ်ကဒီခန္ဓာကိုယ်ရဲ့ကိုပြန်ဝင်ဖို့အတွက်နီလန်းရှာမတွေ့တော့လို့သူ့သမီးကွယ်လွန်သွားခဲ့ရတာဘလို့မဆိုသမီးရဲ့ခန္ဓာကိုယ်မှာမကောင်းတဲ့စွမ်းအားတွေမရှိတော့တဲ့အတွက်ကိုပဲသူတို့ကကျေးဇူးတင်လှနေပြီရဲတွေကလည်းဒီမိသားစုပြောနေတဲ့စကားတွေအကုန်လုံးကိုကြားခဲ့ရတဲ့အခါမှာမယုံနိုင်အောင်ဖြစ်နေခဲ့ကြတယ်သူတို့ကတာမန်လူတွေတော့မဟုတ်နိုင်တော့တကယ်ကိုယူနေကြတာလားစိတ်ပိုင်းဆိုင်ရာတစ်ခုခုချိုယွင်းနေလားဆိုပြီးတော့စိုးရိမ်တဲ့အတွက်ကြောင့်မို့လို့အရင်ဆုံးစိတ်ကျန်းမာရေးဆရာဝန်ကိုခေါ်ပြီးတော့သူတို့ရဲ့ကျန်းမာရေးအခြေအနေကိုစစ်ဆေးခဲ့တယ်စိတ်ကြမ်းမာရေးဆရာဝန်ရောက်ရှိလာခဲ့ပြီးတော့သူတို့တကယ်ပဲစိတ်ယောဂဖြစ်နေလားဆိုပြီးတော့စစ်ဆေးခဲ့ပေမဲ့သူတို့ဟာတာမန်လူတွေအတိုင်းပဲဘာစိတ်ယောဂမှဖြစ်နေခဲ့တာမဟုတ်တာကိုတွေ့ခဲ့ရတယ်စိတ်ကြမ်းမာရေးဆရာဝန်ရောက်ရှိလာခဲ့ပြီးစစ်ဆေးရတာမှာသူတို့ကတာမန်လူတွေဖြစ်ကြတယ်ပုံမှန်အတိုင်းပဲဘာစိတ်ကြမ်းမာရေးအခြေအနေမကောင်းတာမျိုးမှမဟုတ်ဘူးဆိုရင်သူတို့ဒါတကယ်ပဲဘာတွေလုပ်ခဲ့ကြတာလဲသူတို့ယုံကြည်တာတခုကသူတို့မိသားစုထဲမှာရှိတဲ့လူတစ်ယောက်ရှိမှာတော့ဒီမကောင်းတဲ့စွမ်းအားတွေကိန်းအောင်နေတယ်မကောင်းတဲ့ဝိညာဉ်ကသူတို့မိသားစုတွေမှာရှိတဲ့တယောက်ကိုဝင်ပူးကန့်နေခဲ့တယ်ဒီမကောင်းတဲ့အရာတွေအားလုံးကိုဖယ်ရှားဖို့အတွက်သူတို့ဒီမကောင်းတဲ့စွမ်းအားကိုထုတ်ဖယ်ရမယ်ဆိုတဲ့ယုံကြည်ချက်တစ်ခုပဲသူတို့မှာရှိနေခဲ့တာလွန်ကဲလွန်တဲ့ယုံကြည်မှုတွေကြောင့်မိသားစုတစုလုံးအခုလိုဒုက္ခရောက်သွားခဲ့ကြတယ်သူတို့အားလုံးကလည်းတာမန်လူတွေဖြစ်နေခဲ့ကြတယ်ဆိုလို့ရှင်တော့ဒီသမီးအကြီးကွယ်လွန်သွားခဲ့တဲ့အမှုအတွက်ဘသူကိုတရားစွဲရမှာလဲဘသူကတကယ်ပဲအပြစ်သားလဲအပြစ်ရှိတာလဲသူတို့တမိသားစုလုံးတရားစွဲဆိုခြင်းခံရတယ်တရားရုံးတော်ကိုရောက်ရှိသွားခဲ့တဲ့အချိန်မှာအမှုစစ်ဆေးပြီးတော့သူတို့တမိသားစုလုံးလွတ်မြောက်သွားခဲ့တယ်သမီးအကြီးကိုသူတို့ကနှိပ်စက်တာကြောင့်ကွယ်လွန်သွားခဲ့တာမဟုတ်ဘဲနဲ့သမီးအကြီးကိုယ်တိုင်ကဒီသူလူမစင်တွေကိုစားတောက်ခဲ့တာတွေရဲ့ခန္ဓာကိုယ်အတွင်းအစိတ်အပိုင်းတွေပျက်စီးသွားတာရဲ့တွေကြောင့်သူကွယ်လွန်သွားခဲ့ရတာဖြစ်တဲ့အတွက်သမီးအကြီးဖြစ်သူကိုဒါတွေအားလုံးကိုလှုပ်ဖို့အတွက်ဘသူကမှအတင်းအကျပ်တိုက်တွန်းခဲ့တာဖိအားပေးခဲ့တာမျိုးမရှိဘူးသူမကိုယ်တိုင်ကလည်းဒါကိုသူ့ရဲ့ယုံကြည်ချက်နဲ့သူလှုပ်ခဲ့တာဖြစ်တဲ့အတွက်ဘသူကမှသွားပြီးအပြစ်တင်လို့မရတော့ဘူးမိသားစုပေါ်ကိုဆွဲဆိုခံထားရတဲ့ဒီဆွဆွဲချက်တွေအကုန်လုံးလည်းပယ်ချခံလိုက်ရတယ်ဝူမိသားစုဝူ family ကလည်းအရင်ပုံစံအတိုင်းတာမန်မိသားစုတွေလိုမျိုးပဲပြန်လည်နေထိုင်သွားခဲ့ကြတယ်။နောက်ကဝူမိသားစုတွေအကုန်လုံးကဒုက္ခရောက်ခဲ့ကြတယ်။သူတို့ရဲ့မိသားစုတွေကိုမကောင်းဆိုးဝါးတကောင်ဝင်လာခဲ့တဲ့အတွက်သူတို့ဒီတရေနှင်တဲ့အလုပ်တွေကိုသူတို့လုပ်ခဲ့ကြရတယ်။မှန်တယ်။ဒါပေမဲ့အခုသူတို့မိသားစုအဆင်ပြေသွားကြပြီ။ကောင်းကောင်းမွန်မွန်နေထိုင်နေကြပါတယ်။ဒီမိသားစုရဲ့အကြောင်းကိုပြန်လည်ရိုက်ကူးထားတဲ့ရုပ်ရှင်ကားတကားလည်းရှိပါတယ်။ရုပ်ရှင်ရဲ့နာမည်က Incantation ဒီရုပ်ရှင်ကို Netflix ကနေပြီးတော့ကြည့်လို့ရပါတယ်။ကျမတို့ရဲ့အနက်ရောင် channel ကြီးမှာကြည့်လို့ရမလားဆိုတာကိုလည်းကျမတစ်ချက်လောက်ပြန်ရှာကြည့်ပေးပါမယ်။ရုပ်ရှင်ကိုတွေ့ဆိုလို့ရှင်တော့ link လာချပေးထားပါမယ်ရှင်ဒီနေ့အတွက်အမှုကတော့ဒီအထိပါပဲမယုံကြည်တဲ့အရာတွေပေါ်ကိုယုံကြည်မှုလွန်ကဲသွားခဲ့တဲ့အချိန်မှာအခုလိုမျိုးမကောင်းတဲ့အရာတွေဖြစ်လာခဲ့ရတယ်ဆိုတာကိုတော့ဒီအမှုအကြောင်းလေးကတက်သေးပြနေတယ်ဒီအမှုကစိတ်ဝင်စားစရာကောင်းတယ်လို့မျိုးတကယ်ကြောက်စရာလည်းကောင်းပါတယ်သူ့မိသားစုဝင်တွေအကုန်လုံးရဲ့စိတ်အခြေအနေကလုံးဝပြောင်းလဲသွားခဲ့တဲ့အတွက်သမီးတယောက်ကိုဆုံးရှုံးခဲ့ရတာသူတို့ကတော့နောင်တတရားမရှိဘဲနဲ့ရှင်သန်နေထိုင်နိုင်သွားခဲ့ပေမဲ့ဒီအကြောင်းကိုကြားရတဲ့သူတွေကတော့တကယ်ကိုတုံ့လှုပ်ခြောက်ခြားမိမှာအမှန်ပါပဲဟုတ်ကဲ့ဒီနေ့အတွက်ဗီဒီယိုလေးကတော့ဒီအထိပါပဲရှင်နောက်ထပ်ဗီဒီယိုတွေမှာဆက်ပြီးတော့တွေ့ကြပါအောင်မယ်ကျေးဇူးတင်ပါတယ်